င်္ဂလာပါ။ဟုတ်ဒီနေ့ဘုဒ္ဓဖက်ရှင်ပြန်ပြောရအောင်။အာဒါတော့အယိုးဆုံးပါပဲ။အိမ်မှာရှိရတာပဲဝင်လာ။ဒီတူဝဲပေါ့ရောက်တယ်ပေါ့။ဟုတ်တယ်။ဒီဝဲကဟိုမန္တလေးမှာလေ။သူကဖွင့်ပွဲဒီနေ့ရှိတော့အဲ့ဒါသွားရတယ်။အခုလေမြန်ကဟို6နာရီမှဆိုတော့ဒီပွဲကိုမမိနိုင်တော့ဘူးထင်တယ်။သူကတော့အမှန်တော့ပြင်ဆင်ထားပြီးသားကိုနည်းနည်းမလာနိုင်တော့ဘူးထင်တယ်။ဟုတ်ပြီတော့အနေအရောင်လေးရွှေ့ရှင်ပြောဖြစ်လိုက်တာလေကျွန်တော်အမြဲတမ်းအမဲပဲဝင်တယ်အဲ့ဒါပဲစီးပွဲပါမင်းလည်းကြောက်ပါဘူးစီးပွဲပါဘာလို့အကောင်းပါတယ်ကောင်းပါတယ်ဟုတ်ဟုတ်ဒီစတောင်းမှာဆိုဒီဇလန်းတွဲတွေရော special effect တွေပါသူတွေအများကြီးပေးမယ်လို့ကြည်ရအောင်ဟုတ်ကဲ့အဲ့ပုံမှာဟိုဒီပြောရအောင်ကောင်းပါတယ်စုတွေအများကြီးပြီးတော့ပိုကောင်းပါတယ်ပြောစရာကောင်းတာပါဟုတ်ဒီနေ့ပွဲလေးပေါ့အမြင်လေးနဲ့တော့ပြောပေးပါဦးလေလူပညာရှင်တွေတော်များဆုံးလေးလေးတက်တယ်ပေါ့နော်ဒီပွဲလေးပြောစရာကောင်းပါတယ်ဒီလိုမျိုးအဆူပြေးပွဲလေးတွေများများရှိရဆိုတာဒါကျွန်တော်လောကအတွက်ပုံပြီးဆွဆွပြပြလက်ဖြစ်တယ်အတော့ဟို generation တွေပေါ့နော် new generation တွေပေါ့သူတို့အတွက်ကိုအခွင့်အရေးတစ်ခုလည်းဖြစ်တာပေါ့ဥပမာဒီ city zealand တွေမှာရှိတဲ့ဒီ new generation တွေကြတော့ကျွန်တော်တို့ဒီ academy အပြင်မှာကြတော့ဒါသူတို့အတွက်ရင်ခုန်စရာစိတ်လှုပ်ရှားစရာပွဲပွဲဖြစ်လာမယ် new generation တွေကိုအာဟိုပုံပြီးစူးစမ်းခြင်းစိတ်ဖြစ်လာအောင်လုပ်ပေးတဲ့ပွဲမျိုးစားလေးလည်းအဲစုမျိုးစားလည်းပါတယ်ဆိုတော့အခါကျတော့ဟိုကောင်းပါတယ်ဟုတ်ဒီနေ့မှဆိုလို့ရှိရင်ဒါစုရည်အတွက်ကဆိုလို့ရှိရင်အများကြီးပဲလေစုရည်အများကြီးပေးတဲ့ပုံကဥတီအမြင်လေးပေါ့အဲ့ဒါလေးတော့ပြောပြပါခုနပြောသလိုပေါ့လေဟိုစောစောလေးလေးနေပါတာပေါ့ဘာလို့ဆိုတော့သူကစီစီးရီးဇလန်တွဲတွေရောပါတယ်ရောဆိုတော့စုတွေကများသွားတာပေါ့လေအဲ့အတွက်ကတော့ပိုပြီးကောင်းပါတယ်ပြောစရာကောင်းတော့ပေါ့ပြောရှင်ကရင်ဒီကဆိုလို့ရှိရင်ရောဥတီခက်မှန်ပေးထားတဲ့ဇာတ်ကားလေးမှာကားလေးရရှိတယ်ရချမှာပါအခုဟိုအခုဒီမှာရမယ်လို့ခံမှန်းထားတဲ့နာမည်ကြီးတဲ့အမှုပညာရှင်တွေအကုန်လုံးဒီမှာတော့စုရကြမယ်ထင်ပါတယ်ဟုတ်ပါပါကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါ